တရားပဲရှိ MOCCB ကလီတမြတ်ထင်းနီခဆီလီပလော့ကူရဲ့တရေထူထားခါရှိဘီကာကေကုစတီနာကေကုမြစ်ပလော့ထေထင်းနီငိုတလန်ညောကန္ဒရာဝါဒီ टाइम တရီမပူဇက်ဆွေဟာနာကရလီငိုတလန်နပပရဲ့စာကုနီကလေဇေပရိုရော့ပနိကဖရမောနာဖရနာချက်ဖူစတီပလော့ကခင်းနီလော်ဟီတိုစင်ငီနီဒူမြေဖက်စတီရေယာစနီဖူဒတ်ဆိုလီဟိုတွန်ညောတိုခါရှိစီဖက်ဆိုလီဟိုစာစာမှုစတီရှာခရနီပေရမေတျူနီကယာကလကလိုဇီပရိုယင်ညဖရနာချက်ဖူစတီနာမီနီစီတီအမ်ဖရခါတတရာခုစတီစစ်ထာနေတကတဘက်တရှုတိုစာကုနီကလေဇီပရိုရော့ပနီကယာဖရမောနာဖရနာချက်ဖူစတီပလိုကခင်နီလော်ဟီတိုစင်ငီနီဒူကယာကီကူစာကုစနီကလေဇီပရိုရော့ကလကလိုကောင်စီပူဂျန်နီကယာအကလဲညောဘလကခင်နိပေးရှာပကျက်ဖူတကူတဖရဟမနာရော့ဖရမောနာဖရနာကျက်ဖူအဖရအရှေလူဆိုလဲ့ရေတေခုညာဘလကခင်နိပေးရှစ်တို့စင်ငီနီဒူကလေကောင်စီပူကျက်တရာနိကဖရမောစတိနာပုံမ905ကကြီးရညော့မေပလိုပြင်းနိကဖရမောအခွားရာရေဖူညော့ရော့ဂျူနီတို့တိုဘေဘလကခေဖရာနိပေးရှာကရာလီဖရမောအပလော့မူခုကျော့မာမီမီဟေနီဒူညတမီခွင့်နေဒီပိုင်းဆိုင်ရာစီဘာနောက်ရှမ်းမှုတွေကျွလုံးမှုတွေမရှိဘဲနဲ့ပေါ့နော်ကွာဟောပြန်တော့ပြီးတော့ကျွန်တော်ကလှူလာတယ်သူတို့ရကလည်းအဲ့လိုမျိုးနေစစ်စင်းနေတဲ့အခါမှာပေါ့နော်ဒါပြန်လာတဲ့သူတွေရေကြက်ကြက်ကြက်အရှင်းကကြောက်ဘောင်းအကြောက်ကြရားကြီးကဒီစိတ်တင်လာကြပါအဲသူတို့သူတို့ရကလောက်ကြတယ်အဲ့လိုလောက်တော့ရှင်းစရတဲ့အနာကမှာသူတို့ရကကြောက်ကြောက်စိတ်ကြီးနေပေါ့နော်ဟုတ်ကောကောမလုံးချုံတော့ပဲနဲ့တွေ့တဲ့ဟိုဟာဖြစ်တဲ့ဒီတိုင်းကောဒါဒီလိုမျိုးတွေလုံမလားဆိုလဲစိတ်မျိုးတွေဝင်သွားတော့ပေါ်တော့ကလေးရဟုတ်ကလေးတွေပဲဖြစ်စီဒီမျိုးသမီးတွေပဲဖြစ်စီတို့လာမဲ့နာကမှာစောက်စိတ်နဲ့ရှင်သာနေရမှာပေါ့နော်အဲ့လောက်ကြီးကိုတို့တွေကဒီခွင့်ကြီးတွေချိုးဖောက်ပြီးတော့ဟောဆစ်စီမီညာပေါ့နော်လက်သက်တာမျိုးတွေဖြစ်ကြောင်းရင်းလို့လက်သက်တာကြီးကိုဟောပေါ့တတိယမှာလည်းတွေ့နေကြတာတွေ့နေတော့အဲ့လိုတို့နာကမှာတော့ဒီလိုစိတ်ပညာကြီးရပြီးတော့စောက်စိတ်ကြီးနဲ့လို့မလုံးမချုံနဲ့ရှင်သာနေရတော့မှာပေါ့နော်ဘီမီလက်ရှင်ရဆက်မော်ဟေအခဲကလကလောက်စီမီဖရိုနီကတဆာကိုထျဘီစီဒေါ်နနာတော်တော်ကင်းရရောနျပနီတကရအိုဒဟီကူပုဇနီကနာပါရှိတိုပကျက်ဖုစစ်ထီနာဖရမောစစ်ထီလောပလီအိုရှစ်ဆက်လူနိုတရိုရောပလကခင်နိပေးရှာနာပါရှိတိုပကျက်ဖုစစ်ထီနာဖရမောနာဖရခူလောပလီအဖရလူဆရရောအိုကျပါဖရမောအဖရဆဆရေကလကလောက်စီကျေတရာနိကအစီနာပုံမှန်905ကကြီးညပရပနိကဖရမောအဖရဆဆရရေရေပလကခေဖရာနိပေးရှာယင်ညောကရာလီကေဖရခဒညစကောက်စီ KSCC ဖြစ်မီနိဟော့ဟေတူပူနိကဖရမောအဖရဆဆရရေဒမ်မေလက်ရှိလူဆက်အခဲဆုဒယာထီချင်းနိအစီ BC. တေဘီချောဇွန်ဟာရော့တေထီချင်းနိခဒခုရေထီချင်းနိရှာနာပေးမေလက်အဆက်မြေရှင်နာဆဆရနှစ်ပါဟေအိုနိရော့ပူဘီနိကအစီ BC. တော်ကုညောစင်ငနိတူကျဘယ်နိနာတဲ့ပုတဲ့ကျော်နာအိုလူရှင်နာတွနာဖရမောတပြဲဖူဖရမောရဲ့ဒီမြထင်နာမြွတူရော့ဘဲဇော်နိပေဟိတူဒီလိုမျိုးအမျိုးသမီးတွေကိုဗာဂျန်ဆိုအမျိုးသမီးခွင့်အင်းနေနေဆိုလို့ရှိရင်အမျိုးသမီးတွေကိုရိုင်းမှတ်ထားကြတယ်လည်းမလုပ်စီချင်အခုကြားတာလေဟုတ်လားတော့မသိဘူးနော်ကွာလည်းကြားအင်းစင်မီတဲ့ခါကျရင်တို့အဲ့လိုကြီးကြီးစိတ်ဆိုင်ပါရှိရလို့လည်းလို့ကြားတယ်လို့လို့ဖြစ်လို့ရတယ်မလူကတော့မတွေ့ရသေးဘူးပေါ့နော်အဲဒါကြောင့်စိတ်ပုံများချက်မြို့သမီးပေါ်ဆောင်တော့အင်းအတမန်ကတော့တညာမှာဘယ်လိုဆိုမြို့သမီးခွင့်ရတယ်ရှိတယ်ရောနော်ကလစ်ကလိုထောင်ဖြစ်ပြီးနိကာထွက်စေပရိုဟိုတဇနာညာငယ်အကူရဲ့တကစ်လဲလော့ဖရခပဲနိနာတဲ့ပုတ္တကျောညော့ဟိုအဖရရှူရီဒါဇက်တူရှင်နာဒာဒါနိကာထောညမအိုဒါရှင်နတ်ဆက်ညေမေချိုအပေါ်ရှာနေထေကေရီထောက်ကူဖူအပလော့မှု AAPP ပုထေတေလို့နိဘီမေလက်ရှင်ညာဆက်ခနော။ဩဘီဖရနိုကေစီလဖေခိုထေဘက်ထိနတကေမူလာထေနာဒါလာမေနော့ဝဲဆက်ညေရဲ့ဝီဟာခက်ရှင်နိကာအစီစင်ငိနိဒူ။ရော့ဖေခိုထေဘက်ထိလပေါ်ဒေါ်ညော့မူလာထေနာဒါလာမေနော့ဝဲဆက်ညေရဲ့ဘီမေလက်အဆက်ရှင်နာညို့မော်ခီအမွေလူဆွန်ညာခဲစင်ငဲအမွေတို့ဖရပုစီလူစင်ညာအပလော့မှုတမှုရခဲစင်ညာအစီအိုဘီခါလေကုညတဖရဟိနိပေဘီမေလက်အဆက်ရှင်နာလူဆွန်မော်လီညာခဲကလီကောက်စီအဖရရှိတဖို့စီဒီယာဟာနိချက်စော့ကလီဟာဒလွေပေါ်ဒေါ
ရော့ရီထူချင်းနီပရိုမိုရှင်းနီနာဖရကူရှင်းနီရဲ့ပူချင်းနီကတော့ဖက်ခုံညော့ရော့ဘီမီလက်အစက်ရှင်းနာဒါညော့ဘလူကာခင်းနီပေးရှားပရိုမိုတဖရနာဖရကူတဖရဟော့လေပေါ်ဒေါ်ကူဖူတဖရခင်းနီပေးဒီမြေဖက်စစ်တီရေယာစနီဖူဒေါ်ဆူလီဟိုတွန်ညော့တိုခါရှေစီဖက်ဆူလီဟိုဆာဆာမှုစစ်တီရှာခရူနီပေးကလကလကောင်စီဘာမို့နေဆိုလီဟိုရေရရထတုမြေဖက်စစ်တီရေယာစရူနီဖူဆိုလီဟိုတုန်ညတီမောဆိုတုခါရှိစီဖက်စရာစာမြေပလော့ဇဂူပလော့ယေဟင်းနီပေဘီမီလက်အဆက်ရှင်နာဆူဆူမီနီတီမောဆိုဝင်းမကူတဆာကိုထျာဆူဒါကတာဒွန်ညကျွန်တော်ပြည်သူလူထုတွေကျောင်းသားတွေနေရာဒေသတိတိမှာရှိတဲ့လူတွေဒီကနေ့ပြောချင်ပါတယ်ဒီတော်လည်းရဲကိုအောင်ချင်တယ်ဆိုလို့ရှိရင်အဲ့ဒီရမှာလောဝလောဝကြောင်းကိုမတော်ပါနဲ့။ကြောင်းဝကိုရောက်ရင်ခမရတော့ရဲ့တက်ကပြောင်းဝမှာရောက်မနေပါလေဆိုတော့တခါတည်းအုံနောက်ထဲမှာထည့်ထားဖို့ကျွန်မတိုက်တုံးလို့ပါတယ်။ဒီမော့ဆိုဗီမွေအကူမင်းနီတက်ဆာကိုထရဆူရဲ့ပြင်းမေပလီယာလာနိပါပရက်မင်းနီဘီမေလက်အဆက်ရှင်းနာဆွဆွညအခဲကရာဖရနီအိုဒအရိကူကျော်မင်းနီစီဒီအမ်တေရှီယိုဖရာဖရခရတရားကူတပရက်ရဲ့ထေဖူကေဖူခွေထပုတ်ဆာပါဒူဟျာထန်နီကေဆာဆွလီဟိုပရက်ပါနော့ဟီရိုရှာခရူနီပေရှင်းမေလက်မြေရှင်နာလူဆက်ပါကလစ်ကလောက်ောက်စီနွေယာဆွေနိဖူဆွလီဟိုယင်းဟော့ဖရဆာကိုနိကလစ်စီပရိုဆွလီဟိုဖူနာဆွလီဟိုဆာဆာမွေစီထေရဲ့ဟျာထျာတုဟီနီဒူဆာကိုနိကလစ်စီပရိုရဲ့ခွေဖရခရတရားခုစီထေဥပါရော့ကလကလကောက်စီရှာတာဟဲနိမေစီဒီအမ်ဖရခရတရားခုစီထေနော်ထီနိကတဲမေပူကျွဲတရာနိကရှင်ညော့ဖြစ်မီနိဒူကရလီကေဒီမော့ဆိုဗီမွေအကူညင်းညစ်တခုဖြစ်မေဆာကိုစနိကလစ်စီပရိုယင်ညော့ကရဖရနိအိုဒအရိကူဘီမေလက်ရှင်းနိုင်ငေးဆက်ညော့အခဲဖြစ်မေနိပတဆာကိုထျဆုဘေးပပက်ဒေါပလော့ဂျူဒေါကေဒွန်ညော့ဖြစ်မေနိနာကရအဲဖရဘေးတဆာကိုထျညော့ပကျက်ကရဒူဖရနာကျက်ဖူးစီထီအိုပါလော့ပင်ပါကြမယ်ညောင်းညာကြမယ်ဒါမဲ့အာမရှော့ပါနဲ့ကျွန်တော်တို့လူငယ်ပဲမပြောတချို့တက်ကြီးတဲ့အဘိုးတွေအများကြီးပါတယ်ကျွန်တော်တွေ့တယ်ဒါကြောင့်ကျွန်တော်လူငယ်လာပို့တော့မှရဲရဲတောင်းရှိရမယ်ရဲရင်ရမယ်အားမနဲ့ပြေဝါရမယ်ကျွန်တော်တို့အရှုံးပေးမယ်ဆိုတဲ့စိတ်ဓာတ်နဲ့လက်ကလေးတော့မှမရှိစေရဘူးအများလားကျွန်တော်တို့ရှင်သာရမယ်ကျွန်တော်တို့အနာကမျိုးဆက်တိတွေအတွက်ရှေ့ဆုံးမှရပ်တည်တဲ့လူငယ်တွေအားလုံးပြုအားလုံးဖြစ်နေရှိခိုင်းစီချင်းနဲ့မီနီစီဒီအမ်ဆာဆာမွေးစီတီနာဆိုလီယိုဖူစီတီဥပါကဒူဘေးတဆာကိုထျဆုညဥပါကဘေးတဆာကိုထျဆုအကူဆိုလီဟိုဆာမွေးတဖရဲ့ညိုဆာနီတဆာတဲအတဒူပါဟီနီပေဒူကျမတို့ဆုံးတည်သွားမယ်ကျမတို့မှအားများရှိပါတယ်နော်ကျမတို့ဒီစီဒီအမ်ဝန်ထမ်းတွေကကျမတို့ကိုကူညီပေးတဲ့အားတွေများရှိပါတယ်သူပြပါလဲဆိုမိဘဖြစ်သူအားကျမတို့လည်းတို့ပြစ်မထားဘူးနော်ကျမတို့လုံချုံရဲ့အဖြစ်တော်လကောင်းနော်တခုခုမှတို့ကတန်းနိုင်တဲ့ဘက်ကနေတို့ပန့်ဖို့ကူညီဖို့အဆင်သင့်မယ်နောက်ပြတ်ကျမတို့ဆရာဆမစီဒီအမ်ဆရာဆမတွေနောက်အားတခုကပါတယ်ဆိုဒီမှာကျမတို့ကလေးတွေဖြစ်တဲ့ចောင်းသားတမကတွေရဲ့အားလည်းအများရှိပါတယ်အဲကြောင့်အားလည်းမငယ်နဲ့ကြောက်လည်းမကြောက်ပါနဲ့ကျမတို့ဒီအေးယူတဲ့စာတွေတတိပေးတဲ့စာတွေထွက်လာရင်လည်းကျမတို့ဖိတ်မရင်ဖို့ကျမပြောချင်ပါတယ်ဟိုတရတပါကလစ်ကလောက်ောက်စီရေပါမိုနီကေရှာဆိုလီဟိုညော်တရီတရောင်းနေရော့ကလစ်ကလိုကျလက်စီဖဲရေရဲ့ချာဟေဆိုဘက်တို့ဆိုလီဟိုဖူတဖရဲ့ဟင်းနီဒူကရလီကေဒီမော့ဆိုတဆကိုထျာဆူရဲ့မေပရိုနီညော်အော်ရှစ်တို့မနာရော့မင်းနီတဆကိုထျာဆူဘီစီဒေါ်ဒေါ်ကီစင်ညော်ခဲမေပရိုနီပူဇနီကကရစင်ညော်အိုကလစ်ကလိုချာဟောဖြစ်ဖြစ်နီကစီပရိုရဲ့ညော်အိုအငေးတဆက်လဟော့ရော့တကိလဲလော့ဖြစ်မေဆကိုဆူဟျာလာနီပါကလစ်စီပရိုရပြရမီတူနီကကလစ်ကလိုစီပရိုရညဖရနာချက်ဖူစီတီနာမီနီစီဒီအမ်ဖရခါတတရားခုစီတီစစ်ထာနေတကတဘက်တဆွတ်တူမော်လီရိုမှုလူမှုနာအပရဆွေရှိကရောက်မြေနီရပါအရှုခဲညဖရနာချက်ဖူတမှုရဣရှာနေကလစ်ချာအလာဆူပလာထူနာဂူနီဟီတူအလာအော့စီဒီယာနီကလခဒါဖာရော့တဆက်ဥမြေဆက်ဥကတဘန်နီစီတီညဘေဥပဒတ်ဆပ်ပလော့ကုတုဂျေဖရီအထိုနာကလတဝါနီဒီဘေဖရနာချက်ဖူအကလက်တဖရညမာဥမြေပေဂီအထိုဟိမာဖရနာချက်ဖူတမူလောထေဖူကေဖူအငေဟေရော့အထိုနာကလတဝါနီဒီ
ACA ညစတဲ့နီနီကလဟက်တဲ့ဆူတိုဘီကယာလီဖက်လူမြေတဲ့ဒုချာဒုချာပါတီ KMPP ပတရီနီဟေခုခါလေကူညပြဲ ACA ညမှာကယာကေကူမီနီစီဒီအမ်ကလပေါ်ဗီဖူအိုပါတီနာဒေါ်အရုမီနီစီဒီအမ်ဖရခတတခုစတီအိုပါနာဖရနာချက်ဖူဖရဆာကူထျာစနီကလကလိုဇေပရိုစတီအိုပါတစားတပအကူခေထေကလာကျုတဖရော့ကျွဒုထာနိကြဘီကရာလီဖရပြပဆက်ခါလေကူဖရနာချက်ဖူစစ်တီညပြေ VAC အကလန်ညော်ဆူလီဟိုဖူနာဖရမော့ပကျဲမွေးစစ်တီဥပကျောင်းမှာလက်နဲ့မရှိဘူးလေကျောင်းမှာလက်နဲ့မရှိကျောင်းမှာကျောင်းမှာလောက်နိုင်ဆိုလို့အတန်ပြီးပြောအတန်နဲ့ပဲကျွန်တော်ဖေးကျွေးလို့ရတယ်ဒါမှအဲသူတို့ကြတော့လက်နဲ့အကူရင်းနဲ့ကျွန်တော်တိုက်တော့ကျွန်တော်အဆင်မပြေဘူးစင်ပြီးတော့ကျွန်တော်လည်းဒီဘူတနာရဲ့ဖက်နဲ့ကုညီမစိုးကြီးရဲ့ channel ကျွန်တော်ဒီဖက်လာတာဖြစ်ပါတယ်။ဖျားချာကနီကလိုဟက်တဆူတိုမီနီစီဒီအမ်ကလီယိုပေါ်ဗီပရမိုတဖရဲ့ရဲ့ဖျားကလီယိုပေါ်ဗီဖရခတတခုတဆူတိုနာကုညာဖျားနီတဆူတိုရင်းရအခုခင်ညာကြော့လူဟင်းနီပိတူ။ဝတ်တနေဟုတ်တဲ့မှာတော့ယင်းမှာဝမေထဟောနာလူဆိုဟောနာရှင်နီလာလုတ်ခဲ့ပြီပေါ့နော်။အစခဲ့တော့ဘညေကပနမာအော်ပါကနာဒီဖက်စနေပါပြီးတော့ပီတူတွေကိုဟောပါနော်ကကွေးမယ်ပေါ့အင်းဟောတနေကဗီတာကန်လာလဲနာကရလီကေကူဖူမီနီစီတီအမ်ကလိုပေါ်ဗီဖူဒ်ဖရေယေဘီကလီကလိုဟောဖြစ်ဖြစ်နိကဇေပရိုအခဲယေရဇူနော့ကခေတျပါရှာဖူဒမ်မွေဖဲဖြစ်ဖူထုခဲဘခဘဲနာဖျက်လေးဖျက်ထုခဲညတ်တို့ရော့ဟျာထာနိကတေဆုတိုယေဖရေဟီနီတူကျွန်တော်ကတော့အစိုးတိပဲတွားမယ်စိုးတိပဲတွားမယ်ဆိုရင်ဟိုဒီအရင်ခင်အောင်ချင်လဲအောင်မယ်ကျွန်တော်အရင်ခေတ်ထဲမှာကြရွာလဲကြရွာနိုင်တယ်ဒါမှမဟုတ်ကြရွာရလဲကျွန်တော်ရဲ့ဆာရဆာရလူအားလုံးလဲကျွန်တော်တခုပြောချင်တာကဟိုနော်လာနော်ရေးအတွက်ပဲကြည့်ပေးပါဗောအဲ့ဒါလေးပဲပြောချင်ပါနဲ့ဟျာတျာကနီကလိုဟက်တဲဆူတိုဖရနာချက်ဖူစစ်ကြီးရဲ့ဘလော့ဂျူစနီနာမေစီဒီအမ်ကလိုပေါ်ဗီဖူစစ်ကြီးရော့စာတင်နီကကလေးစီပရိုရပဟီနီတူအပေးမပစ်ဘူးပေါင်လိုက်စီရောဟဲပီပီမီရိုလူတူမာအာအစနာပီလိုဘီတကူလေးမှာအထွားလေးပြင်းလို့ဟဲ့ဘူပေါ်လို့မှာအရမ်းမှာဒလုကကစီပူပေါ်လေးစီရောပေပေတတနီကရေပတဲတဲကနာပြင်းညဟောရောပွေးမြွေဖက်တဲ့အပေါ်မြဆုကပဲတဲတဲကျစနေတဲ့လော့ပလီတေမိုဘက်စီ